ဒီကနေ့မှာကြာရောက်တဲ့ရီးသတ်တဲ့ချိန်မြောက်ရခိုင်ပြည်နယ်နဲ့အခမ်းအနားကိုရန်ကုန်မြို့ရွှေဒီကုန်းဖျားအရှိတ်ဘတ်မြို့အလဲပြည့်စင်ရန်ရှိရခိုင်ပြည်နယ်ဓမ္မယုံမှာရန်ကုန်တိုင်းရခိုင်တိုင်းရင်းသားရဲရဝန်ကြီးဌာနနဲ့ရခိုင်လူမှုအဖွဲ့အစည်းတွေပူးပေါင်းပြီးကျင်းပခဲ့ပါတယ်ဒီနေ့အခမ်းအနားမှာမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးအဆိုကိုပြင်သွင်းပြီးထောက်ခံဆွေးနွေးခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရခိုင်တိုင်းရင်းသားရဲရဝန်ကြီးဦးစောဤမောင်ကပြောပါတယ်ပြည်ထောင်စုမြန်မာနိုင်ငံအချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးအတွက်အဆိုတွေတင်တယ်အဆိုတွေထောက်ခံတယ်နော်ဒီကနေ့ခေတ်ရဲ့အချုပ်အခြာအာဏာဟာအရင်လိုတနက်ကင်ပြီးတော့ကျူးကျော်ပြီးတော့တိုက်ခိုက်သိမ်းပိတ်တဲ့စနစ်မဟုတ်တော့ဘူး21ရာစုရဲ့ဟိုကိုလိုနီစနစ်ကလူတွေအများကြီးလွတ်လိုက်တယ်အဲ့လူနိုင်ငံသားရအောင်တောင်းတယ်ကဘာဝိုင်းပရက်ရှာပေးတယ်သူတို့နိုင်ငံသားရလာရင်နိုင်ငံရဲ့အချုပ်အခြာအာဏာသူတို့လက်ထဲရောက်သွားမယ်အဲ့ဒါကိုကျွန်တော်ကာဖို့လိုတယ်ရခိုင်ပြည်နယ်နေ့မှာကျွန်တော်ရခိုင်တိုင်းရင်းသားတွေကို message ပေးချင်တာကရခိုင်တိုင်းရင်းသားများစည်းစည်းလုံးလုံးညီညွတ်ညွတ်နေဖို့လိုတယ်ရခိုင်တိုင်းရင်းသားများအနောက်တကားကိုကာကွယ်နေတဲ့နော်ပြည်တော်စုရဲ့နော်ချုပ်ချာအာနာကိုကာကွယ်နေတဲ့လူတိုင်းရင်းသားလူမျိုးများဖြစ်တယ်အဲ့ဒီအနောက်တကားကာကွယ်နေတဲ့ကျွန်တော်ရခိုင်တိုင်းရင်းသားများကိုကြံတိုင်းရင်းသားများကလည်းကျွန်တော်ရခိုင်တိုင်းရင်းသားများကိုဝိုင်းဝန်းကူညီဝမ်းရံပေးပါလို့ကျွန်တော်ပြောကြားလိုပါတယ်ရခိုင်လူမှုကူညီရေးအသင်းဗဟိုကော်မတီအထွေထွေတွင်ရင်းမှုဥစိန်လိုင်ကမြန်မာနိုင်ငံမှာရိုဟင်ဂျာလူမျိုးဆိုတာမရှိတဲ့အကြောင်းဆွေးနွေးသွားခဲ့ပါတယ်မြန်မာသမိုင်းမှာတခါမှမကြောက်ဘူးတဲ့လူမျိုးနာမည်တခုဖြစ်ပါလေ။ဒါနဲ့ပတ်သက်လို့နိုင်ငံတော်သမ္မတကြီးနဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမဲကြီးမစ္စတာအန်ဒိုနိုဂေဒါနဲ့ပြည်သူများမှာသမ္မတကြီးကမြန်မာနိုင်ငံမှာယူအန်ရာလူမျိုးမရှိပါဘူး။တရင်သားမဟုတ်တဲ့ယူအန်ရာလူမျိုးတွေကိုလက်မခံနိုင်ပါဘူး။တတိယမြန်မာနိုင်ငံကလက်ခံမယ်ဆိုရင်ပို့ပေးမယ်ဖြစ်ကြောင်းလည်းအတိအကျပြောထားပြီးဖြစ်ပါလေ။ဒါအပြင်လည်းနိုင်ငံရဲ့အချုပ်အခြာအာဏာတည်တံ့ခိုင်မြဲရေး1982ခုနှစ်နိုင်ငံသားဥပဒေကိုတိတိကျကျဆောင်ရွက်ပေးဖို့နဲ့ရခိုင်ပြည်နယ်လူမှုစီးပွားတိုးတက်ဖို့အတွက်အထူးစီးပွားရေးဇုန်တွေထူထောင်ရာမှာဒေသခံတွေဆန္ဒလေးထားဖို့ပွန်းလင်းမြင်သာစွာဆောင်ရွက်ဖို့စတဲ့အချက်သုံးချက်ကိုလည်းဒီအခမ်းအနားမှာတင်သွင်းခဲ့ပါတယ်ဒီအချက်တွေကိုဆွေးနွေးပြီးနောက်ရိုဟင်ဂျာဆိုတဲ့စကားလုံးဟာနိုင်ငံတော်အချုပ်အခြာအာဏာကိုထိခိုက်စေတာကြောင့်ဥပဒေကဲ့သို့ပြည်စီမဲ့အမိန့်တစ်ခုထုတ်ပြန်ပေးဖို့1982ခုနှစ်ဥပဒေအတိုင်းဤကြကြဆောင်ရွက်ဖို့နဲ့ပိုလင်းမြင်သာမှုအားနဲ့နေတဲ့ကြောက်ဖြူထူးစီဝါရေးဆိုပညာမဲ့အမိစာကိုဆိုင်ငံ့ပေးဖို့ဆိုတဲ့အချက်တွေကိုလည်းထုတ်ပြန်တောင်းဆိုခဲ့ပါတယ်အလားတူစစ်တွေမြို့မှာလည်းရခိုင်ပြည်နယ်နေ့ကိုဥဒမခမ်းမမှာဒီနေ့ကျင်းပခဲ့ပါတယ်ဒီနေ့အခမ်းအနားမှာရခိုင်ပြည်နယ်နေ့အတွက်နိုင်ငံတော်သမ္မတဦးသိန်းစိန်ကတဝလာပေးဖို့ခဲ့ပြီးဒီတဝလာကိုရခိုင်ပြည်နယ်ယာယီဝန်ကြီးချုပ်ဦးမြတ်အောင်ကဖတ်ကြားခဲ့ပါတယ်တည်ငြိမ်အေးချမ်းမှုနဲ့တရားဥပဒေစိုးမှုမှုသည်နိုင်ငံတနိုင်ငံကွန်ပျူတာတက်မှုတွေအရေးပါသည့်လျောက်ရရှိပြီးတည်ငြိမ်အေးချမ်းမှုကိုဆက်လက်ထိန်းသိမ်းပြီးနိုင်ငံတော်ကွန်ပျူတာတက်အတွက်တိုင်းရင်းသားပြည်သူများအားလုံးကလက်တွဲကြိုးပမ်းပို့ဆောင်သွားကြလိုအပ်ပါသည်1984ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရရခိုင်ပြည်နယ်အဖြစ်ဥပဒေပြဋ္ဌာန်းပြီးတဲ့နောက်ဒီဇင်ဘာလ15ရက်နေ့ကိုရခိုင်ပြည်နယ်နေ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်စစ်တွေမြို့မှာရခိုင်ပြည်နယ်နေ့အထိမ်းအမှတ်အဖြစ်ကျင်းပပွဲကိုတော့မနက်ဖြန်ကနေဒီဇင်ဘာလ18ရက်နေ့အထိဝန်ကဘာကွင်းမှာဆက်လက်ကျင်းပမှာလည်းဖြစ်ပါတယ်ခင်ဗျာ။